Lula Quayaroli, Lula Quayaro, YouTube did a down on my the book on Miss the freedom to Kuwait, no freedom. The freedom of Beazon, Kunachian Latin, Kumalubu, freedom, cricket on not just valley. Tried to know about it, sitting Kongolo Chinatima, Kumaloli. Amo. The second in the Hamale, Kumuloli. So, second than Nakana Quadalasa Bikumo. Second daga Nakana to Lavo. The second remitter on Piabali. No? Evo, ginger to the lava. So, second is where I don't count in the two really. Nakanche, so second long, 900 Nakanchin dollar. General Tinori Medicali, Nakantin the woman Paul Kamali, second Muru and Dollar Kamali. Nakantin, how the last one be Kumula. The second Chima, Nakantin by Senator, but backward level. Nakantin in Kulume, second the Kumulo. So, do not even miss your document. The night is Hamid of Bome. So, not the second. So, the night I do the carpet. So then I have money. Swing, and I'm not continuing a second backward level. So the Capilla, second that one, no? Holy lemon, the man, not continuing, print like. So, print like the gentleman, Nina Rosimo. Be some Rosimo. I don't know, not Canania, not continue to which be some who. The may be some who are suffering hobo. Suffering hobo, surrender. Suffering is surrender let the Hali to know Quenano. To show you surrender who suffering. Not can't hide this from you. Not can't hide this from you, suffering mono. And a song, English generally, who commitment, no surrender. Commitment is not suffering, surrender. Suffering zero, Nasam, Hunai, could no Korea to have you zero. Suffering mono. North Korea, Kutamaraga, Kim Il Sung, North Korea to a Tapi Salono, could do a two bone to Yadavi. Pelkin Bomatin Sharo. Could Kim Il Sung ta tea, bone shabby. Mosidon at Api Salono, bone shabby. Ho Chi Minh at Api Salono, bone shabby. Linear at Api Salono, bone shabby, that do about sacrifice the Amialuno. Now, may surrender zero. Bomushioli. Elima. Ella chance in the Setimino. Paradigm for our paradigm. Paradigm. A cool kingdom paradigm to down, no? Kingdom paradigm. Kingdom paradigm Gabalesro. The PP net the Rosine Hilane. Oh, your body don't Kanakana Lushi. Paradigm dodgy village. Jumping in it. And sign so English don't know culture. Paradigm Sura. Huh? Paradigm Sura Pongsan. Pongsan Sura di Pongsan Sura to get answering. Pongsan Sura Pongti Sura de Matu. There is a road to do the Hali. Pongsan Pongti the Hali job like. Dale Pongti look like that. So, Eti Gugani Pongsan, Netching Gugani Pongsan, President Bosan Constant, the Pongsan Shijali. Time the children are a Pongsan with a Pongte look like that. Pongtes, you know, Pianumiaro. Pongsango, a mean Pianu Yang Luma. The paradigm Sakura, Pongsango, Tenero, Tanina Nina Lula Kama, Pongte Pitalamio. And a Pongte swing by the uniform Pitalona. Doctrine the Alonha, Pong Sang and a Pongteo, Minayaro Dole. Ero, Luhandia, Pongte Laro, Lutide, Pongpiang Machiro. Ero, paradigm shifts, Pongte Mahobu, Pong Sang or Miran Piama. So shift the paradigm go to Miran Shima, Nangandoa. What did I know? Tia Lavo. Shifts about us all, General Pong Sang, the Kushi, the Mary Pong Sang. Material was a mean and jumpy. So, General who did Dali, Dali and the Penable. The who do a bomb some more.
但达令啊，但要了看嘛，你帮我们标配不是，你还有读西呀，西不路呗。所以俺但嘛读西喏，不读看嘛嘞，读不看嘛。所以真係幫山行我面那麼標冇算，真係幫山嗰啲話看下送俾你，嗰啲話看下送俾你。所以佢ဒီမှာ paradigm shift ဆိုတာကိုယ့်ရဲ့ပုံစံကိုအချင်းအခါလျောက်ပြောင်းပေးရမယ်။တခင်ယေရှုကတော့သူ့အချင်းမရောက်ရင်သူဘာမှမလုပ်ဘူး။သူ့အချင်းရောက်ရင်သူလုပ်တယ်အဲ့လိုမျိုးပေါ့။ My time has not yet come ဆိုပြီးပေါ့နော်။ငါအချင်းမလာသေးဘူး။ဆိုတော့ရှင်ယောဟန်တို့ကတော့ဖတ်လို့ရှင်လေသူ့အမေကနေပြီးတော့စပစ်ကိုလှုပ်ခိုင်းတယ်။ခင်ဗျားမလုပ်ဘူး။အဲ့လိုမျိုးပေါ့။ငါအချင်းမတန်သေးဘူး။ဒါပေမဲ့သူ့အချင်းတန်လိုက်သူလုပ်ပြန်အောင်အဲ့လိုပေါ့ဆိုတော့ဒီမှာ paradigm ဆိုတာပုံစံတစ်ခုကျွန်တော်ကပုံစံတစ်ခုတချို့တွေကပုံစံကိုပုံတည်လို့ဖြစ်ခိုင်းတာပေါ့နော်ပုံစံကိုတည်ခိုင်းတာပေါ့အဲ့ဒါကိုမတည်ခိုင်းမနဲ့ရှင်ခိုင်းရမှာအဲ့ဒါရှင်ခိုင်းတာကိုရှစ်ခေါ်တာပေါ့နော်ပြောင်းလဲအမြင်ပြောင်းလာမှာပေါ့ဆိုတော့အခုကျွန်တော်ဒီနေ့ပြောမယ့်ဟာက Gideon paradigm ပေါ့နော်အခု Gideon paradigm ပြောကြည့်အောင်Gideon ဟာGideon ဘယ်မှာရှိလဲစံစာထဲမှာ Judge Judge yeah ဟုတ်ကဲ့ Judge လားဟုတ်ပြီ Judges အခန်းကြီးဘယ်လောက်ဒီလောက်ဒီကြတော့ဒီကြတော့ရှားလိုက်မယ်နော်ရှားတင်ပါပါရှားကျွန်တော်တို့တင်ပါပါဆရာတိတဲ့တိုင်ပဲလုပ်လိုက်တော့ဆရာတို့တော်ရုံပါဒီတော့က7ဟုတ်ပြီ7အရင်ဘယ်လောက်ဒီက6ပါတစ်ကလည်းဘယ်လောက်6ထိလားခန်းကြီး6ဟုတ်ပြီ sorry ဒါပေမဲ့နည်းနည်းချက်နောက်ပြဆွမယ်နော်ခန်းကြီး6ခုနခန်းကြီး9ခန်းကြီး6ဘယ်လောက်လဲ6ခွန်ခန်းကြီး6ခန်းကြီးကအခန်းကြီး6ရဲ့6ခွန်နှစ်ခုစလုံးလားခန်းကြီး6ပဲဆက်လဲခန်းကြီး6တိကလေး no ဟုတ်တယ်တိကလေးဆက်ခန်းကြီး6တိကနဲ့ဆက်တယ်ပြီးတော့ခန်းကြီး9ရဲ့အဆုံးပြီဘယ်မှာဆုံးရှိလဲပါလေရှိသီလားဟုတ်ပြီဟုတ်ပြီရှိအဆုံးထိဆိုတော့Gideonဟာကျွန်တော်တို့ Judges 6ခွန်ရှင်းမှတွေ့ရနော်ဆိုတော့အခုကျွန်တော်ပြောကြည့်မယ်Gideonရဲ့ဘဝကိုကျွန်တော်ပြောကြည့်မယ်6ခွန်8ကိုဖတ်တဲ့ခါမှာတွေ့ရမလဲဆိုတော့Gideonကသူကဣသရေလလူမျိုးကြီးရဲ့ခေါင်းဆောင်ဟုတ်လားခေါင်းဆောင်ဟုတ်လားသူစစ်ဘူးသူကြိုးစားပြီးတော့ဥဆောင်တာလားဒါမို့လူတွေအတင်းရွေးတာလားဒါမို့အခြေအနေရကောင်းဆောင်ဖြစ်တယ်လားဖျားရွေးတာဘယ်လိုလုပ်သိလဲဖျားခေါ်လာGideonခေါ်လာစပနေလေးကလေးခေါ်တယ်ညောင်းခေါင်းဆောင်တယ်နမေလည်းခါခေါ်လာလားGideon The angel of the Lord came and sat down under the oak of Ophrah and belonged to Josiah. အခန်းငယ်7မှာကောင်းကင်တမန်အဖြစ်ပေါ့အခန်းငယ်7မှာဆရာ7မှာ angel Gideonသူခေါင်းဆောင်ဖြစ်သွားလားသူအရင်ကသူခိုင်းတယ်လို့ရှိလားကျွန်တော်တော့မသိဘူးကျူစားကြည့်အောင်နော်ဖတ်တော့ဖတ်ထားတယ်ဒါပေမဲ့အချိန်မတန်သေးလို့မပြောဘူးခဏဆူဆောင်းလိုက်ဝင်နော်Gideonကဟေရှာပြီးမှလားယောရှုပြီးမှယောရှုပြီးမှဟုတ်ပြီတော်သေးရနော်
mi temo. Me tu che andare. Quello che io non ci sia tu che andare se la Ama mi kira dong, dia di dalam desa. Kamu mikir apa? At the least in heaven. Okay, kau pergi mana? Aku cawan ni sama mana? Hobi. Caw, tiada tu cuma sah, hanya caw hanya dia mah bapa so. Kita orang pergi macam kemana? Ideal mula pergi dulu, lain Malay pula. Malay bu, Malay dia tu pergi terus balu le. Jantu le ada. So jantu dia batu le. Media dia tu lah. Amalay ye, Nidian ye, Nabiro. Taccia asyik paling aluri, no. Terus median lumuri ye, Amalakai lumuri ye, now taccia asyik paling nangan dariga, terus nangan go, amira anang jin, becik mana jin le, sai piuye sai biro ati kukhani ma, sakani ma. Cenderung tamin cebiro, pam jampu, cenderung ye lah jampu yo, mine pura, no, pura sakani ma lalu le betul le. John. Jangan lah, aku ini mahu lah. Ni dia, kamu pula, aku dia lu deh. Ni dia kamu pula, aku dia lu deh. So ni dia aku dia malu ya lo balu le, jauh kena pide. Terus ah, ini dia lu dia, pihak yang lu Malay boleh. Malay dia kama pihak yang terus balu le, jantu tapi deh. Jantu dia, becik malah le so, terus sai piuye sai biro. Akti ku khani ma miran lu le tu ah. Ada betul lu le. Pihak tu kena lu le. Ada aku kira orang pada mo. Cenderung jadi amin khani ma lalu lu sola pihak yang silu dah lah. Alu min hai no di nangan doa le. Ta tu bapa lu le. Cenderung nangan doa tu bapa lah betul. Cenderung tak ku lu bi amin khani ma tu dia ru dia lu dia hau le. Pihak yang silu dia lu memi macam. Saran silu le min kala pelongan batai itu macam ni mah. Batai itu macam apa le? Jauh tu macam apa saran tahun people ni? Lah biar misaran, lop biar misaran, nafsu lah biar lop biar misaran. Terus saran web lop le, pungcar le. Di mana lomang pungcar tu, payah tak kena le. Itu lalu muri ha, di mana nak belakang le. Israelite did evil in the eyes of the Lord. Itu lalu muri ha, payah tak kena sih mah. Tu macam dah belum deh mana kamu. Belau tidak selo 7 years. Kena ni dah mana kamu. Sebab lu kena ni sudah pobia dah sia. Tahun ni dia berbiar dah le lu misi asyik dah. Tuan ni dah lu kena ni prima tua dia lu dah. Tuan kena ni ujui dah mahu le. Tapi tu orang tu dia mina nampak kena ujui dah le. Kena kan kau ne kena lu mahu butua. Terus mana khanau, kulun lain ne. Tu am piang le cimu, mapiu pin cimen ne ni ada kulun ni jama dua dari long ni ada. Saya ni jama malu naik lah. Macam, tadi pun tu long lah hab tu lah. Aku kulun ni ti long lah bi. Terus mana kamu tu ni, ada media ne amalai dia tu terus dia kulit cima jam pekain deh, terus mati buat. Now tu kadu dia cimpian long kain deh, terus mati buat. Aku kulun ni jalan bi deh.คนนี้จะอะไรคำมันตีโร่แบบพี่เด็กพี่แก่ตรงมันตีให้เนี่ยจะโปรเฟสสิรู้อะไรมาบ่เอ็นยูพี่ชินาบ่าสิชิงอ่ะตั้งอะไรบ่ so ตอนนี้ตรงมันคำมันคำนั้นตรงกูมีเดียเนี่ยอเมริกาเนี่ยตัวตัวตีนั่นว่าไซเบอร์ตีนั่นสุขุขันนี่มาตัวลูบีประมาณหินลูบีตัวพยายามเขียนสิรู้เลยตัวมันตีบ่ตัวมันคำรู้พี่เลยตัวมันตีบ่ลูสูริรู้ที่มาบ่ดูดีอันนี้ตัวเปลี่ยนมันคำว่าพยายามตัวเสียรู้เด้ส่วนอะไรพยายามสกัดตัวนี้นะบ่ฮู้ล่ะอะไรตัวเปลี่ยนนี่รู้มันตีอยู่เลยอาจารย์ลูเสียรู้จะรู้มันตัวบ่ so คนนี้จำมาตัวคนนี้จะได้ข้าจะรู้ตัวดิลูเว็บเช่นนี้เลยมันคำว่า
era chang phaya da kyan khun ne ja de kha ma ro di lu yan tu sin hlo pi ro lo da tu na ma le ro de tu ye prophet ko sin hlo pi da bo prophet sin hlo pi ro de kha ma de di ma so the angel of the Lord came and sat down under the oak tree. And yes, said it was no. Paya king account the man, Saint Labiro, the opera yet. A pin out my walk. Labiro, the every opera a pin out my bay pinesro. Joas look hore, a bizite lumubono. Joas yet a pin, every Joas yet tag a gidon. Gidon a people. Gidon a pay out my calling the money Saint Larry. When the angel of the Lord appeared to Gideon, who 2 p.m. tipping out my labiro, come the man of Gideon, the 2 lady. 2 lady sent him about the Gideon, the Lord is with you, mighty warrior. Sit to G. Pale can't think my serial Gideon, the Gideon, baby, had what you mean, no? Set down. Set down, Charles said, don't get on better. But, sir, say I the going to Mount to a loot in a pimavo. Going to Mount to Medina, loot in a pimavo. But, sir, say I, he don't reply. If the Lord is with me, if the Lord is with us, why has all this happened to us? Ka, Chivala. Couldn't a little to Piatani Haria, Piat can throw that to Mashivulo to attend. Permanently. The government of Pale can come in as a senior to Jonah Kidona, the one bow. Pale can throw my machine by Lord Diconanil to a dinner on Ludale. Balutua, Macaque with the level. Senator Lucrini, by the county me at the Elmimo. Babylon Chilla, he did the level. He did the level. Balucrini county me at the level. Jordan Yalam Babylon Piazam see the level. Balucrini met the level. Tanuma Ballet. Piamine Mikoha, Payada Kia, 2 Sakao Manakan look. To load the house, and Babylon looked the lay and to that. Manakan look to load the house, Nakan sit in the load the house, not me Babylon, Joka, Pick kind of Babylon, Piak kind of Babylon, Gamma kind of Babylon, Tadmi, Pessi kind of anymore. Tanua packing load the house, Manakan load the room, Domine, Tanua to see Babylon, I look the level. So Tanu, Kidon at me Baro. Ita la memoria, Perkan, a mina women, Pontenine. Nakan the Pimana can be a mina elo to Mindano. Crianile, Telecrianile, to Crian Pimaro, suit down one Perkan, a mina women to Pontenine. Rather Mina Boyle, suit down some Luhamana Hanson Penine. Trochin on dying Calida and the blue. Suit down some Luhamana Hanson Penine. Suit down 10 years, what Chimatu, Nimio Davi. John Farisene, a pita suit on Mali. Farisé Babylon. Kuro the Patahasa Shandojan, Jesus of Chimone, I praise you. The Creanimo was Jolalo, Sassamiro. Kuro Sebotable Bomb, Peter John, Jesus of Chimone. The Creani Babylon. The Miamatida, Jesus of Chimone, so you let them out. American dear Hostel in Babole, Camero Chizo Chimon, Camero in Madamia Macana Chizo Chimon, so the Mata Hallelujah, Machimoya Malu Pidolo, no? Now we don't. The Patahasa Shana Zero Chimone, Sebotable Bombida Zero Chimone, Ludia Chimomi, Tatia Chimone Hazaro, Tulu, a Pitam Hoda, Chizo Chimone, Kedison, judgment. Suit down on not do a judgment. So a pita, the Yasin Hams, set Davilo, who will trap you down with Dali. Don't want Davilo, Jin Tubiro, Kuro, Shimazo, don't want it. Do not people Kunloba. The King Credo Bagole. Early don't want Peter Luanan and Wimula Side. The man was on Lua, was watching Tabu Alma, Pepe Winnie. Was just able to shani Mali. Nakamu Masala. So suit down some le, Manakan something. So the man, Kidon ha, Papilo Elu, Kayala lady. Where are all his wonders that our father told us about when they said, Tisan? Tell poor body, Popia have my lady, poor Babole, poor body of Babole, Payada can echo to Pianizano, can no bedo, Faro letter can no bedo, Faro be layarine, Swan Ari Alon, Pelga Puchala bedo, Faro Nando, you will a Puchala be Faro Nangama, or
အော်ဘယ်နဲ့မလဲခါဆယ်ပါလုပ်ပြီးတော့ဘလို့မှလွတ်နိုင်မှာမဟုတ်တဲ့ကျုံဘဝနဲ့လွတ်ခိုင်းပြီးတော့လာမနှစ်ပေါင်း40ကျွန်တော်ဆန်းဆရာမရှိတဲ့ချိန်မှာမာနာကျွေးပြီးတော့ခါနံပေးပို့ဆောင်လို့သူပြောတဲ့ဟာကြည့်တော့ပါဘယ်မှာလဲဖျားသခင်ဘာလို့တို့တောင်းမလို့ခုနှစ်နှစ်လုံးကျွန်တော်တင်းထန်နေအလုံးမီဒီယာတွေကလူတွေအဖိုးဖွားတွေပြောတဲ့ဟာပဲမှာလဲတဲ့သူ့ရဲ့အော်ဘယ်နဲ့မလဲခါဘာလို့မလုပ်တယ်လဲကျွန်တော်ဖျားသခင်ကိုအော်ဘယ်လုပ်ခိုင်းစေခြင်းနဲ့မနာခံဘူးပေါ့မနာခံတော့ကြောင့်သူလှုပ်တဲ့ဟာကြတော့ဖျက်ခင်ခုလှုပ်နေတဲ့ဟာကိုမလှုပ်ဘူးလို့သူထင်တယ်လေမီဒီယာတွေကသူ့ကိုလှုပ်နေတဲ့ဖျက်ခင်လှုပ်နေတာလေသူဘာမှမလှုပ်ဘူးထင်တယ်မနာခံခြင်းကလည်းလှုပ်တဲ့ဟာကိုကျွန်တော်ကနေပြီးတော့ဖျားလှုပ်တယ်လို့မတတ်မှတ်တော့ဘူးပေါ့မဟုတ်တော့ဆိုပေမဲ့လည်းလို့မိတဲ့ခါမှာတော့တဲ့ Did not the Lord bring us up out of Egypt ကိုတော့ပြည်သူတို့မခေါ်ထုတ်ဘူးလား But now အခုတော့ the Lord has abandoned us ကိုတော့ကျွန်တော်တို့ဆွန့်ပစ်ပြီအခုမီဒီယာတွေကသူတို့အတင်းဟန်လူတာဖျက်ခံဆွန့်ပစ်တယ်လို့သူပြောရလေဒါဆွန့်ပစ်တာမဟုတ်လေဖျက်ခံလုပ်နေတာဟုတ်လဲသူ့နာခံမှုတွေလုပ်နေတာဆွန့်ပစ်ပြီ and put us into the hand of Midian Midian လက်ထဲကိုပေးပြီသူပေးတာချက်ချင်းကယ်နိုင်တယ်သူကမကယ်နိုင်လို့မဟုတ်နာခံလိုက်ချက်ချင်းကယ်နိုင်တယ်ဒါပေမဲ့မနာခံတော့ကြောင့်ပေးတာနော်ကျွန်တော်ခလေးလေးတယောက်မိခင်ကြီးပေါ့မိခင်တို့ခွန်းလို့ပေါ့နော်ကျွန်တော်ဒီမိခင်တွေပြောချင်မှာမဟုတ်ပေါ့ကိုသားသမီးကိုစကားနားမထောင်တဲ့ခါမှာလေအမေရိကခလေးတွေကိုကင်ပြီးတော့ပရင်းပေါက်နေပြီးတော့ချမယ်ပြင်ကိုချမယ်လို့ရတော့တားကတကယ်ကြက်တော့မယ်ထင်ပြီးတော့အမေကသားကိုမချစ်ဘူးလို့သူ့ရဲ့နှလုံးသားထဲမှာမှတ်တမ်းတင်လိုက်ပြီချမယ်နော်ချမယ်နော်ကြောက်တယ်အမေတဲ့ကြောက်တယ်မပြောနဲ့နာခံမယ်လို့ပြောတော့ပဲနားလည်းမလဲနာခံမယ်ပြောကြောက်တယ်ပဲပြောနေမှာပေါ့ခလေးကတော့ကြောက်တယ်ပဲပြောနေမှာအမေကတော့ကြောက်တာကိုစိတ်ဝင်စားဘူးနာခံမှာကိုပြောချင်တာနာခံစေချင်တာမနာခံရင်ချက်မယ်နော်ဒါလည်းကြောက်တယ်ကြောင်းငါစိတ်ဝင်စားဘူးမင်းမနာခံရင်ကျွန်တော်လည်းနာခံမယ်လို့မသိဘူးကြောက်တယ်တော့ကြောက်တယ်ဆက်ခါပြောတယ်အမေကနာခံပါလို့ပဲမနာခံဘူးဆက်ခါတော့ကြာလာတော့အမေကချက်လာမချက်ဘူးပြန်ထဲတော့တားရဲ့စိတ်ထဲမှာလေအမေကကျွန်တော်ရင်ရောပရိမတ်မှာချက်ဖို့ကြိုးစားခဲ့တယ်လို့သူကမှတ်တမ်းတင်လိုက်ပြီမနာခံလို့ဆိုတော့မသိဘူးဆိုငါလက်ဆိုပြီးတော့သူလည်းကြတော့အမေရင်တော့ကျွန်တော်ပရိမတ်ချက်တယ်နော်ဆိုအမေကလည်းအဲ့တော့ဘလို့ဘာကြောင့်ချက်မှသူမသိတော့မနာခံလို့ဆိုတော့မသိတော့သူကပြန်ချက်မှာပေါ့လက်စားချိမှာပေါ့ဘာလို့လဲအမေရဲ့ပန်းတိုင်ကိုအမေကနေပြီးတော့ illustration ပေးတာကိုဒါသဘောပေါက်ဖျက်ခင်အခုဒီမှာကီဒီယွန်လက်ထက်ထားတာမီဒီယန်လက်ထက်ထားတဲ့ဟာရဲ့ရည်ရွယ်ချက်ကိုသူတို့မသိတော့ဘူးနော်ဆိုတော့ငါတို့ဆွန့်လွတ်လိုက်ပြီဆိုတော့ကီဒီယွန်ကဖျက်ခင်လို့နားလည်လားမလဲဘူးလားဒီမှာမလဲသေးဘူးနားမလဲဒါပေမဲ့မလဲပဲနဲ့ဘာလို့သုံးတာတော့လို့ချင်လို့ဆိုတော့တင်းအောင်ဆရာကြီးအမှုတော်ဆောင်ကြီးအင်္ဂလိပ်ဆရာကြီးဖျက်ခင်ငါ့ကိုသုံးတယ်ဆိုပြီးတော့သူ့စကားမနာခံမဲ့နဲ့ကြိုက်တယ်လို့သုံးတယ်လေငါ့ကိုသုံးတယ်သူစကားမနာခံဘူးငါ့ကိုသုံးတယ်သူစကားမနာခံဘူးဒုက္ခရောက်လာတဲ့ခါကျတော့ဟာကျွန်တော်တိတိမမဟာတာရှိတယ်လေနော်တင်းရုပ်ဆရာတယောက်တည်တော့ဖယားသခင်ခမည်းမှာအကျိုးကျေးဇူးရှိလို့သူ့ကိုတတ်တာတော့တည့်ရင်လေးနဲ့ဆရာကြီးဒီတော့နော်တင်းကောင်းတဲ့တင်းရုပ်ဆရာခမည်းတတ်တာခမည်းမှာအကျိုးမြတ်ရှိတယ်လေဆိုပြီးတော့ပြန်ဆိုစင်ခေါ်ခိုင်းနေရတယ်လေကျွန်တော်နော်မနာခံလို့ကျွန်တော်ထိတဲ့ဟာတွေကိုဖယားသခင်ဘာကြောင့်သူ့ကိုလုပ်တယ်လဲဆိုတာမျိုးပေါ့နော်ကျွန်တော်ကနာခံတဲ့ဖက်ကလည်းမကြည့်ပဲနဲ့အတုံးခံတဲ့ဖက်ကပဲကြည့်ရအောင်ဖယားလူဖြစ်ခြင်းတယ်ဖယားတုံးသူဖြစ်ခြင်းတယ်အခုကြီးတော့တုံးမှာခုဒါပေမဲ့သူကခုမနာခံဘူးလေအလိုတော့တဘောမပေါ့တဘောမပေါ့တော့သူကဖျက်ခင်ခုတူပါလေကျွန်တော်ဆွန့်ပစ်ပြီတဲ့ကျွန်တော်မကြည့်စုဘူးတဲ့ abandon us and put us into the hand of Midian လက်ထက်ကျွန်တော်ထည့်လိုက်ပြီဆိုကောင်းတဲ့မှာသူပြောတာသူမယုံဘူးမယုံတော့14မှာ The Lord turned to him and said ကောင်းတဲ့မှာသူ့ဘက်ကိုပြန်လှည့်ပြောတယ် Go in the strength you have and save Israel out of Midian's hand am I not sending you ဘယ်ကစကီတော့တွန်းသူတို့ကဲတော့သူတို့နားမလဲတော့ဘူးခွန်းနေရောတော့နားမလဲဘူးလေအခုတင်းဝင်ကစီလွတ်မယ်မီဒီယန်လက်ထဲကနေပြီးတော့ဣသီလကိုကဲပါဆိုကြည့်တော့ပြန်မေးတယ် But Lord
Tabime kuro. No. But Lord, how can I save Israel? Jesus. Kamyabe kaya matano kelu miyaude. Kamya kaya melo, tano kaya melo mahu. No. How can I save Israel? Tano abelo ikiyamino kian hai male. My clan is the weakest in Manasseh. Jesus. Iti lalu miure ma. Aku kidong amioga anyeso. Kaya dini tano jom di cimpat jang. Aku memang nama cini nyesong suara. Elu minji cino minu yale. Memang cini mesong, memang nama kini nyesong, memang nama cini nyesong minu yale. Tamu terus tu nama terus minta suan nyesong. Tua itilah sana miure ma tu ye miwa nyesong. Kino miwa nyesong. Cano belum ke thai malay. Cano miwa nyesong me. My clan is the weakest in Manasseh. And I am the least in my family. Get this? Ito amure ma tu ya amure anyesong. Tu mi ta sure ma tu anyesong. Perlu ke nai male. Jo phya da khin a chan si ko long wa na ma le bu le. Chano le tin o sia ji ya ke me. Doctor bwe ji ya ke me. Winyin pha khin ji ya ke me so na le lwe da bo. Da phya khin a chan si ai lo ma ho le. Tu khain ne lu wa be ke ma. So who to kind of be? Me na kind of so kind out to level house. Na Halamana Kamula. So Gidon Paladima, Gidon Hana Halamana Kamula. General Kaina Kalamana Kamula. General de Guro. Since I like me. American Machiria Jahan the Lirio Kai. General no Willa, oh no, Gayaro, no girl immediately. Throw suit down. Pura, Babylon, Dinia, Pura, Americano, Australia, Babylon, Pura, Dinia, Pura, Kuno, Go, Pura. To not do it. Pelka Camero, Silhudano. Babylon, you say, Ludale. Tano, swinging, don't yell out swinging around. Nilium has another. Kuno, one like that. Tano, Silhudala, the Papa, me, Mujale. Sano pian double betul asyik mengilu lawo. Ngaruh di mana tidak timani hai. Ngaruh tin channel di mana thana hai. Banyak lalu aku rumah. Pakai silu tu tidak lawo. Tak apa long tu silu dah option ni lawo. Silu amun tak lawo. Amin piang lawo. Paradigm shift lawo. Pengsan hang piang apa no. Cenderung Cina macam pikir pengsan. Kajian bini macam pikir mana pikir pengsan. Di mana pikir pengsan dia. Amin antu ni no. Masif dah buat no. So now, how can I save Israel? But my clan is the weakest in my Manasseh. Manasseh is my clan, a family name. Weakest. And I am the least in my family. So, Hishaya ma babole. Hishaya kani chelse anye nasen ma babole. Kuro si mangene win la bi swing the anye song ha the town do me. The least will be like 1,000. So anye song le piti na yaw ne do me lo mo the town do me le ji san. Hisa 60 ma bo. Phat ji yaw di ki dong ne ki dong ne hisa 60. မကိုက်ကိုက်အောင်တို့ထက်ကြည့်မလားဒါမှမဟုတ်သူကိုက်ခိုင်းမလားမသိဘူးနော်မကိုက်ကိုက်အောင်ထဲလက်ထက်ကြည့်ရအောင်မဝင်အောင်ထက်ကြည့်မလားနော်ဟေရှာခန်းကြီး60အငယ်20နှစ်အဲ့ဒါဆိုအစပိုင်းနဲ့မဖတ်ဘူးဆိုရင်တော့ဟိုဟာဖြစ်တာပေါ့နော်သူကအစပိုင်းမှာဒီလိုရေးထားမယ်လေဟိုဟေရှာခန်းကြီး60အငယ်9မှာအငယ်9မှာအငယ်9နဲ့စပိုင်းတော့နည်းနည်းကြိုက်တာပေါ့နော်အငယ်9ကိုဖတ်လို့ရှိရင်ဒီလိုရေးထားတယ် all Kedar's flock will be gathered to you အဲ့ဒီပြောစင်ပါဆိုတင်တို့နေမြေတင်တို့မိသားစုမှာမရှိတဲ့တစ်ဒီအားလုံးနဲ့တင့်စုံငါပို့မယ်လို့ပြောစင်တာကိုမပိုင်ဆိုင်တဲ့ပစ္စည်းအားလုံးကိုစီကိုပို့မှာပေါ့ So all Kedar's flocks will be gathered to you. The rams of Nebiah will serve you. They will be accepted as offering on my altar. The least of you.
They know that any song will become 1,000. The town do the The smallest of you, they know them a day song a mighty nation. I am the Lord. In its time, to achieve million pay. In achieving I will do this swiftly. So swiftly is not limited, no? Pipili, Homadamo, Zingline, Homadamo, Tatatale, there was a Yintaswa, no, who doctrine divided, checking a woman over it. Swiftly, no. You know, look, Luyame, I'm hoping it. And I yet go jam as I'm a team, but I'm hoping it. Low me. Taro, the net thing is a holy. Doctrine, Jade, by law, Jade. My young Melula, Yao Kane, Kong in Melula, Yao Kane. Taro is in the Kaide, Colon, put in a boobblade. Pay can you pay blade? Pay can pay a little blade. Pion may be ma. So the ma, Gidonga, Elubore, least such out. The Lord answered, I will be with you. I will be with you, I will give you a car. I will give you a BMW. So I will be with you, Bujela. I will fight for you, Lumbiole. I will fight for you, Lumbiole. I will be with you. The Khalid what time, good old, take kind. Go, I mean, be good old man, he named me look. So, go on, but I will do with that kind of title of money, no good on here, what me look. Now, go this is inumity, good old do little like also you know. I will be with you and you will strike down all the Midian together. I will strike down them, you will strike down it. Kuroa look behind home, General look him. I don't know, so cool me, Yadi, Guam, so cool, Kuro, so cool kind says in Amuano. You will strike down all the Midianites together. Two that the Yautepidole, a column strike down. And yes, only what strike my own. So, Gideon replied, Gideon Ajongla. Gideon, no? Eve, lo levima. So, Eve, so, Yongna, Hotima Homa. Okay, look, you have pick it over, no? Okay, I will. Look, you have Eve to die, no? Eve. If now, I have found favor in your eyes. And look, what to know, Usapi Viro, take a 9 camelo, pick in, no? Give me a sign that is really you talking to me. Kuro Pioni how to my young load, Kuro Piona to get hoeing so. Pioni how my young load to get hoeing so. Pioni to a Kuro Valley. They will take a hoeing so. Telephone to the my wall. Then I say I'm hoping phone so let them Kuro to get hoeing a sign be bad. Give me a sign like an abiba. Please do not go away until I come back and bring my offering, set it before you. Kuro jano pian la biro, kuro offering bibiro, kuro shima matamachin, jano matakebane. So and the Lord said, Kuro apian Peter, I will wait until you return. To sound me. So through elu low biro, aku gidong atake sipweo nine biro. Gidong Kanye Kune and ye set down with Payang. Set down Akunaro 9 Depono, who set down with Payang. Gidong Kanye Kune and ye set down. And ye set down Mabrule. Gidong arrived. Pianlabi Dilla. Gidong arrived just as a man was telling a friend his dream. Gidong Pianlare, two Tangechin, two Luanimiro Tugo, a Megu. By I had a dream. He was saying to Piore. A round loaf of barley bread came tumbling into the Midianite camp. It struck the tent with such force that the tent overturned and collapsed. His friend responded,
This can be nothing other than the sword of Gideon, son of Joash. The Israelites, God has given the Midianite and the whole camp into his hand. Do la. Ke aku ro sit ko twa ya aw sit. Aku ro chain ne le hwa phit de ba sit. ကျွန်တော်နားချင်းอ่ะကျွန်တော်နိုင်တည်တော့ရှင်နော်ခုဘယ်နာထိုးလဲနိုင်ဝတ်တယ်45မိနစ်ဟုတ်တယ်တီးကြပဲကျွန်တော်နိုင်မှန်တယ်နော်သူမလိမ်ဘူးကျွန်တော်နိုင်ခု3နာရီ15မိနစ်4နာရီ15မိနစ်4နာရီ5နာရီရှိလားဟုတ်ပြီဆိုတော့အခုကျွန်တော်တို့ကြီးတောင်ကနိုင်သွားပြီအကုန်လုံးပြီးသွားပြီအခုကြီးတောင်သူ့ကိုတကယ်နာခံမနာခံကြည့်ကြည့်ရအောင်နော်အခုရှစ်အငယ်20နှစ်ကြည့်ရအောင်ရှစ်ငယ်20နှစ်ရှစ်အငယ်20နှစ်ရှစ်အငယ်20နှစ်မှာ The Israelites said to Gideon ကဲခုတော့ကြီးတောင်ကအချင်းမွန်ခံရပြီသူကအောင်ပွဲခံပြီ哦ဆိုဖယားသခင်ကနိုင်တာလားကြီးတောင်ကနိုင်တာလားဣသရေလမျိုးတွေကနိုင်တာလားဖယားသခင်နိုင်တာဖယားကဘာကြောင့်နိုင်တာလဲဣသရေလမျိုးတွေသူစကားကိုနားမထောင်မဲနဲ့နာခါစီချင်းလို့ဖမောနော်ဟုတ်ပြီအခုနိုင်သွားပြီနိုင်သွားတော့ဣသရေလမျိုးတွေကဖယားသခင်ကိုနာခံပြီးတော့ကြီးတော်ချီးမွမ်းတာလားကြီးတောင်ကိုနာခံပြီးကြီးတော်ချီးမွမ်းတာလားကြီးတော်ချီးမွမ်းဖယားသခင်ကိုနာခံမှုဟုတ်မဟုတ်ဖတ်ကြအောင်နော်ဒီမှာအခု the Israelites said to Gideon ဣသရေလမျိုးတွေကကြီးတော်ကိုပြောတယ်တဲ့ rule over us တွေ့လားဘာသူတို့အုပ်ချုပ်မှာလဲဂီဒီယန်ကိုအုပ်ချုပ်ခိုင်းတယ်သူတို့ကခိုင်းတယ်လေတကယ်တမ်းဆိုရင်ဘယ်သူကအုပ်ချုပ်တာလဲအခုဖယားခင်နေရာမှာဘယ်သူကိုစာထိုးတော့မလဲဘာလို့လဲသူတို့မြင်နိုင်တယ်အောင်မြင်သူကိုစာထိုးတော့မှာလေဖယားခင်မမြင်နိုင်ဘူးပေါ့ဆိုတော့ rule over us ကျွန်တော်တို့အုပ်ချုပ်ပါ you ကတွေ့လားတင် your son တင်ရဲ့သား and your grandson တွေ့လားကိုရီးယားမြောက်ကိုရီးယားနဲ့တူသွားပြီလေ Kim Il Sung တူတာအခုဂျုံဂျုံအီတင်ရဲ့တင်သားရဲ့တင်ရဲ့မြင်းရဲ့ကျွန်တော်တို့အုပ်ချုပ်ပါဟုတ်လဲနိုင်ပြီလို့ဟုတ်တယ်နော်ဖယားသခင်ကကြီးတောင်ကိုပြောတဲ့ဟာတွေအလုံးတို့မသိတော့ဘူးဆိုတော့လို့တော့ကြီးတောင်လက်ခံမခံကြည့်အောင် because you have saved us out of the hand of Midian ဒီလားဖယားသခင်ကသူ့လို့မကယ်ဘူးကြီးတောင်ကကယ်တယ်လို့မြင်တယ်ဖယားသခင်စကားနားမထောင်လို့ကိုတော်ကရန်သူထားပြီးတဲ့ဟာတို့မသိဘူးကိုကြီးတောင်နိုင်တော့ဖယားသခင်တို့ကယူမဆိုင်တော့ကြီးတောင်ကိုပဲအုပ်ချုပ်ခံတော့မှာပေါ့ဆိုတော့ရှင်မင်းရွေးပေးပါဆိုတဲ့ပုံစံမျိုးမဖြစ်ခင်မှာပေါ့ခုတော့ကတော့ရှင်ရခုတော့ကြီးတောင်ကိုရှင်မင်းရွေးခိုင်းပြီပေါ့ but ကြည့်စမ်းbut ဒါပေမဲ့ကြီးတောင် told them ကြီးတောင်ပြောတယ်တဲ့ I will not rule over you သင်တို့ကျွန်တော်မအုပ်ချုပ်ဘူးကောင်းလားကဲကောင်းတယ် no will my son rule over you တားကလည်းခင်ဗျားတို့မအုပ်ချုပ်ဘူးကောင်းလားကောင်းတယ်ဟုတ်ပြီ the Lord will rule over you ဖခင်တို့အုပ်ချုပ်မကောင်းလားကောင်းတယ်ဟုတ်ပြီဘာကြောင့်အဲ့လောက်ကောင်းတဲ့ကြီးတောင်ကသူ့သားသမီးအားလုံးတည်သူလည်းတည်တာလေဖခင်တည်ခိုင်းတယ်အဲ့ဒါရင်ဒီဘာသာရေးသမားတွေတွတ်စံတအားရှုပ်ပြီကျွန်တော်ဘာသာရေးသမားတွေကပုံသိနေမြင်ရှာလာအောင်သူအဲ့လောက်အကြောမိတယ်လို့ဟိုသူလည်းတည်မယ်သူ့သားသမီးအားလုံးလည်းတည်မယ်တည်ရုံမဟုတ်ဘူးပါလေအမျိုးပြုတ်မယ်ကြီးတောင်ကအမျိုးပြုတ်မယ်ကြီးတောင်မျိုးပြုတ်မယ်ဒီလောက်အကြောမိတယ်ဘာလို့အမျိုးပြုတ်လဲကြည့်အောင်နော်24 and he said ကြီးတောင်ကပြောပြီးI do have one request ကြည့်စမ်းရှင်မင်းလုပ်ဖို့မလို့ချင်းဘူးသူသားတွေလည်းရှင်မင်းမလုပ်စေချင်းဘူးမအုပ်ချုပ်စေချင်းဘူးဖျားခင်အုပ်ချုပ်စေဒါပေမဲ့သူက request တစ်ခုပဲတောင်းမယ်ကဲသူတောင်းမဲ့ request ကြည့်အောင်နော်I do have one request that the that each of you give me an earring from your share of the plunder. Tindo type where we net him yashire ayari alon te animiro to usi animiro naka shinakaku piece chene lukanawo. It was the custom of the Israelite to wear gold earring. Naka swede kebono down they answer through a people we will be glad to give you we will be glad to give them to know people sending shit as through swede naka di along
ပေးလိုက်တယ်တွေ့နော် so ကဲ25မှာ so they spread out a garment သူတို့ကပါလေထမင်းကိုဖြတ်ပြီးတော့ each man threw a ring from his plunder into it တူစီသူတိုက်ပွဲထဲကနေပြီးတော့တိမ့်ပိုက်ထားသောရွှေနကပ်များအားလုံးဘာလို့ဆို media night ရဲ့ရွှေနကပ်ကိုဆိုတော့ပေးတယ်တွေ့လား the weight of the gold ring he asked for came to 1700 shekel သူတို့ပေးလိုက်တဲ့ရွှေနကပ်ဒီအားလုံးရဲ့ရွှေအလေးချိန်ဟာဘယ်လောက်ထိများတယ်လဲဆိုတော့19.5 ကီလိုဂရမ်ရှိတယ်တဲ့ပိတ်တာ201700 shekel အောက်မှာရေးထားတာ43 pound 19.5 ကီလိုဂရမ်ရှိတယ် not counting the ornament အဲ့ဒီမှာရွှေကြီးပဲသူတို့ကြီးတယ် ornament တတ်မရည်သေးဘူး the pendant and the purple garment worn by the kings of Midian. Midian ရှင်ဘရင်ဝတ်တဲ့အရာတွေလည်းမပါသေးဘူးပေါ့ The chain that were on their camel သူတို့ရဲ့ကလအုပ်လေပင်မှာချိတ်တဲ့ရွှေတွေလည်းမပါသေးဘူးနော်ဟုတ်ပြီအောက်မှာ29ကဲဖတ်ရအောင်29မှာ Gideon made the gold into an airport. Gideon ကအဲ့ဒီရွှေ19 ကီလိုဂရမ်ကို airport လုပ်တယ် airport ဆိုပါလေအမှတ်တရကြောက်နိုင်လုပ်တယ်အမှတ်တရကြောက်နိုင်လို့တယ်နော်အမှတ်တရကြောက်နိုင်လို့တယ် which he plays in opera ခုနပြောတဲ့ opera ဆိုတာအလုံးသိမှာပေါ့နော်ခုနသူ့အဖေရဲ့ channel မှာကောင်းကင်တမန်ပေါ်တဲ့နေရာမှာပေါ့သူ့အဖေရဲ့ channel ကောင်းကင်တမန်ပေါ်ပြီးသူ့စကားပြောတဲ့နေရာမှာအမှတ်တရလို့တယ် which he plays in opera his town all Israel prostituted themselves by worshipping it there တွေ့လားသူ့ရဲ့အမှတ်တရကြောက်တိုင်ကိုဣသရေလလူမျိုးတွေကရှစ်ခုပလိုက်ပြီရှစ်ခုတာဘယ်လိုလဲ prostitute ဆိုပါလေပြည်တစာဖြစ်သွားပြီတစ္ဆာဖောက်သွားပြီ it became a snare to Gideon and his family ဆိုစမ်းသူတို့အတွက်ရှစ်ခုစရာဖြစ်နေအမှတ်တရလို့လည်းဟာကြီးတုံနဲ့သူမိသားစုတွေကကြော့ကွင်းဖြစ်သွားပြီကဲခုကျွန်တော်ပြောကြည့်မယ်ယနေ့အသင်းတော်ဒီမှာလှူခံတဲ့ဟာတွေရောကြောက်ခွင့်မဖြစ်ဘူးလားတင်းတော်တို့လှူခံပြီးတော့ပတ်စံနဲ့လုပ်တဲ့ဟာတွေလေအဲ့အလှူခံသူကနေပြီးတော့လှူခံပြီးတော့တောင်းလိုက်တဲ့နေရာမှာလူတွေအားလုံးကဘာဖြစ်သွားလဲငွေနဲ့ပတ်သက်ပြီးတော့ရှ िख ိုးလာပြီးတော့ဖျားခင်မတွေ့တော့ဘူးလေကြောက်ခွင့်မဖြစ်နိုင်ဘူးလားဖျားကိုတွေးစီတဲ့ချိန်တော့ကောင်းတယ်ပေါ့နော်သူတွေးစီဖို့သူလုပ်ခဲ့တာဖြစ်မှာပေါ့သူလည်းဒီပါလားငါမအုပ်ချုပ်ဘူးတာသမီမအုပ်ချုပ်ဘူးဘယ်လောက်အနစ်နာခံလဲ sacrifice ဘယ်လောက်လဲငါမအုပ်ချုပ်ဘူးငါတာလည်းမအုပ်ချုပ်ဘူးတခုပဲတောင်းမယ်ဘယ်လောက်နည်းလဲအများကြီးမတောင်းဘူးအဲတောင်းတဲ့ဟာတော့မှ तू မတုံးဘူးအမှတ်တရလုပ်လိုက်တဲ့ကြောက်တိုင်းဘိုးချုပ်တောက်ရုပ်သူ့လူမျိုးတွေကရှ िख ိုးတယ်ကြီးတောင်နဲ့သူ့တာသမီအကုန်လုံးအမျိုးပြုတ်သွားတယ်တွေ့လားSo Gideon's dead. Gideon Titabi. Midian was subdued before the Israelites and did not raise its head again. During Gideon's lifetime, the land enjoyed peace for 40 years. Gideon at that time 2 years နဲ့ပြည်သူဟာပါလေနှစ်ပေါင်း40ငြိမ်ချမ်းပါတယ်တွေ့လားငြိမ်ချမ်းပါတယ်Jerubbaal, son of Joash, went back home to live. He had 70 sons of his own. So, Gideon ha, tatami kunase yaw shide, for he had many wives, his concubine, who lived in Shechem, also bore them a son. Tamwid he named Abimelech. Gideon, son of Joash, died at a good old age. Gideon had to attack old age was buried in the tomb of his father Joash of Ramah. No sooner had Gideon died. 33 No sooner had Gideon died. Gideon tebi majakima. Then the Israelites again prostituted themselves to the Baal. Through Baal go shikulaibi. They set up Baal, buried as their god, and did not remember the Lord their God, who had rescued them from the hands of all their enemies on every side.
အရက်ရှင်းနာတဲ့ရန်တွန်းနဲ့ကဲနှုတ်ခဲ့တော့ဖျားခင်တို့ကမရှိခုတော့ပဲနဲ့ရုပ်တုပြန်ရှိခုတယ် They also failed to show kindness to the family of Jerubbaal ကြီးတောင်မိသားစုလည်းတို့တစ္ဆာဖောက်သွားပြီ For all the good things he had done for them ဆိုတော့အဲ့မှာကြီးတောင်သားသမီးတွေအဲ့ဒီဆက်ဖက်လိုက်တော့ကြီးတောင်သားသမီးတွေတိတ်အကုန်တိတ်မှာဆိုပြောချင်တယ်ပါလေကျွန်တော်တို့ကခုနကကြီးတော့ကျွန်တော်ခင်ဗျားတို့မအုပ်ချုပ်ဘူးတားရီမအုပ်ချုပ်ဘူးလို့ပြောတာဒါအကျော်မိတယ်လောက်ကောင်းတယ်လို့ရထင်တယ်မဟုတ်ဒါပေမဲ့သူတခုလေးလုံလိုက်တဲ့ဟာကတကယ်တော့သူလူထုကဲတာဟာဖယားသခင်ကသူ့စကားပြောပြီးတော့ကဲခိုင်းတယ်လို့ပြောမယ်ဟာခုတော့ပါလေသူရဲ့သူတော့ဖယားသခင်ကတော့သူမလွန်ဆန်ရဲဘူးဒါပေမဲ့သူ့နာမည်ကိုလည်းမဖြောက်ရဲဘူးပေါ့သူကဖယားကခိုင်းတယ်လို့မပြောဘူးနော်မပြောဘူးပေါ့ပြောဘူးဆိုတော့သူနိုင်တာကိုလေသူနိုင်တာဖျက်ခင်နိုင်တာပဲလေဖျက်ခင်လူတော်ပဲလေဒါပေမဲ့သူနိုင်တာအမှတ်တရဖြစ်စေချင်လုံးလေလွတ်လပ်ရေးဖခင်ပေါ့ဘုချောင်းဆန်းရုပ်တုထန်တန်မြို့မှာခုလုံးမယ်ဆိုတဲ့ဟာမျိုးပေါ့အမှတ်တရဖြစ်စေညာဆိုကျေးဇူးတော်ကြတယ်သူရဲ့အမှတ်တရမပြတ်စေချင်ဘူးပေါ့ကြီးတောင်နဲ့သူ့သားသမီးတွေကြောက်ကွင်းကြီးဖြစ်သွားတယ်ကြောက်ကွင်းသူပြောမှမပြောဘူးပေါ့မပြောဘူးပေါ့ဆိုတော့ तू ကနိုင်တယ်လို့ဖြစ်သွားတော့နော်မောရှေသူ့လူတွေပြောတယ်လို့ဆိုတော့ကြီးတောင်ရဲ့နှလုံးသားထဲမှာပါရှိမှန်းတော့မသိဘူးဒါပေမဲ့သူ့ရဲ့အမှတ်တရကသူ့ကိုကြောက်ကွင်းဖြစ်စေတယ်မှတ်တရဆိုတာလည်းကြောက်စရာကောင်းတယ်လေမှတ်တရဆိုဒီနေ့ကျွန်တော်ကဖြစ်လဲကျွန်တော်တို့နိုင်ငံတော်ဆိုတာရှင်ဘရင်ကိုပဲဦးစားပေးရမှာပေါ့နော်ကျွန်တော်တို့ကသူ့ရဲ့စီမံကိန်းထဲမှာပဲလှုပ်ရှားနေတာပေါ့ကျွန်တော်တို့ကံကောင်းလို့နိုင်တာမဟုတ်ဘူးကျွန်တော်တို့တော်လို့နိုင်တာမဟုတ်ဘူးထိုက်တန်လို့သူရွေးချယ်တာလည်းမဟုတ်ဘူးသူအငယ်ဆုံးကိုကြီးတုံကိုလည်းပြောတယ်လေသူထိုက်တန်လို့ကိုတော့သူ့ကိုရွေးတာမဟုတ်ဘူးလေကျွန်တော်ရဲ့အမျိုးထဲမှာကျွန်တော်တို့အမျိုးကအငယ်ဆုံးကျွန်တော်မိသားစုကျွန်တော်အငယ်ဆုံးဆိုသူထိုက်တန်လားမထိုက်တန်ဘူးလေတိုက်ကိုတော့ရွေးလိုက်ပြီလေထိုက်တန်တော့သူ့ကိုသွားရွေးရင်သူ့ထက်ပိုပြီးတော့ဝါကြောင်းမှာကျွန်တော်တို့ရုပ်ချောတဲ့လူရွေးရင်ကျွန်တော်ဝါကြောင်းမှာလေကျွန်တော်အားတန်တဲ့လူရွေးရင်ဝါကြောင်းမှာဆိုတော့မဝါကြောင်းမဲ့လူသူရွေးတယ်သူပြောကြရမဝါကြောင်းမြတ်မဲ့လူဖြစ်နေတာပေါ့နော်ဒါပေမဲ့အခုကအမှတ်တရကိုလုပ်လိုက်ပြီသူအမှတ်တရလို့တော့မရွှေကီလို20နဲ့အဲ့ရွှေကီလို20တော့သူကပါလေ request လုပ်ရဟိုလူတွေကလည်းရေရောပေးတယ်အဲကြောင့်ပြောတော့ရေရောပေးတယ်ဆိုတာကိုကောင်းတယ်လို့သွားလို့ကြည့်နာခံခြင်းရဲ့စัจ မဲ့ဖြစ်မလို့မလဲကဲကျွန်တော်ဒီနေ့ကျွန်တော်ခရစ်ယာန်တွေပါလေဘာကိုစိတ်ဝင်စားလဲပေကန်စွန့်ကြခြင်းတာစိတ်ဝင်စားတယ်နာခံခြင်းစိတ်ဝင်စားပေကန်စွန့်ကြခြင်းမဲ့နာခံခြင်းဖះเจ้าနေမှာလေပေးနိုင်တဲ့လူတို့ကနာမည်စင်းကျင်ညာပြီးတော့ဟဲဆရာကြည်ကခမနှစ်သိန်းပေးတယ်အားလုံးလက်ခုပ်တီးပေးပါဦးဆရာခမ်ထပ်ပေးပါဦးတူလူစင်နာရှိလို့အများကြီးပေါ်ပါစေပါညာနိုင်ငံတော်အတွက်ဘောစတဲ့လို့ကြားစားလာမလို့ခလေးလေးကြတော့သူ့လိုဖြစ်ချင်မှာပေါ့နာခံတဲ့လူမမြင်တော့ပေါ့ဟေးအန်ကယ်မိုးဆက်ကစေဘူးဘောအများဆုံးပေးတယ်ဒီလတွင်မှာဟေးသူ့လိုအများကြီးပေါ်လာပါစေဖះခင်အဆတထောင်ကောင်းကြည့်ပြီးသူရဲ့ပေကန်ချင်းကိုဆက်တဲ့ထောင်ပြောနာခံချင်းကိုလုံးဝမပါခိုင်းတော့ဘူးလေစတဲ့လုံးမှာပါပဲလေခုနပြောလေဒီကီးတုံထဲမှာလေအဲ့ဒီရွှေပဲလေအခုဒီနေ့တခင်ခရစ်တော်ကတိတော်ခင်ခရစ်တော်ရဲ့စကလုံးနဲ့ကျွန်တော်ဘာလို့မတုံးနိုင်လဲဆိုတော့ငွေကြီးနဲ့စာထိုးတာများတယ်လေငွေနဲ့စာထားထိုးတာတခင်ခရစ်တော်ရဲ့စကလုံးကြီးလေဂတိတော်တွေကျွန်တော်အသုံးမချနိုင်တာလေငွေနဲ့စားထိုးတာတာများသွားပြီအလှငွေနဲ့စားထိုးတာတာများသွားပြီငွေတောင်မှရိုးငွေမဟုတ်ဘူးအလှငွေဟုတ်တယ်အလှဒါနနဲ့စားထိုးတာတာများသွားပြီဆေဘုတ်တဘုတ်ပေးတယ်လို့ကျွန်တော်ချီးမွမ်းလိုက်တာကိုဆေဘုတ်ကိုဘုတ်ကျန်တဲ့ဟာသူဘယ်လိုသုံးမှန်းကျွန်တော်လည်းမသိဘူးတဘုတ်ပေးတယ်ကိုကျွန်တော်ချီးမွမ်းတယ်လေနောက်ဆေဘုတ်တဘုတ်ကိုနော်တင်းတော်မှာစီဝေးလို့ဘယ်မှာတုံးမလဲဆိုတော့စိတ်ဝင်စားလိုက်တာ
ကိုအိမ်မှာကြံခဲ့တဲ့ဆေဘိုကိုဘိုမှာကိုရောဘလို့တုံးခိုင်းစားစိတ်ဝင်စားဆေဘိုဘကိုမကြိုက်တဲ့တုံးပြီးဆိုရင်အဲ့ဒီအတွက်ကျွန်တော်ရှင်းနေပြန်လိုက်ပြီးတော့စီယုံရေးပြန်ဝင်ပြီးတော့ဆိုတော့ prostitution မဟုတ်လားရုပ်တုမဟုတ်လားကျွန်တော်တို့ငွေကြေးဖို့ပြုတ်တဲ့ရုပ်တုမဟုတ်လားအခုဒီမှာဘာပြောလဲပြည့်ညက်တော်ထဲမှာအကြီးဆုံးသောပြည့်ညက်တော်ဟာနော်ထာဝရဘုရားကိုတင်ဉာဏ်ဆက်နှလုံးရှိသည်မလားဉာဏ်ဆွမ်းရှိသည်ကိုယ်ဆွမ်းရှိသည်နှလုံးဆွမ်းရရှိသည်အားလုံးနဲ့ချစ်လို့ဆိုတာချစ်တယ်ဆိုတာပြီးလို့ဆိုတာမဟုတ်ဘူးလေချစ်တာလေးပဲလေချစ်တဲ့နှလုံးသားပေါ့ကျွန်တော်ချစ်တယ်ဆိုရင်ကျွန်တော်ရုပ်ရှင်တွေမှာရှိရလေနော်ရိုမီယိုနဲ့ဂျူလီယက်ဘာပြီးလို့လဲကျွန်တော်ချစ်တယ်ဘာပြီးလို့လဲသူဘာမှပြီးလို့အသက်မပြီးတာပဲနော်ရိုမီယိုကဂျူလီယက်ကိုကားလည်းမပြီးမာဇလီဘန်လည်းမပြီးဘူးနော်ဆွဲကြိုးလည်းမပေးဘူး။ဘာအိမ်မှလည်းမပေးဘူး။ကျူးလည်းကလည်းဘာမှမပေးဘူး။သူတို့နှစ်ယောက်စလုံးချစ်။အခုတခင်ခုကျွန်တော်တင်လို့နဲ့တူငါရှိမယ်လို့ပြောတာ။ဟိုဘာကြီးပေးမယ်ညာကြီးပေးမယ်လို့မပြောလေ။ I will give you big building of the church ကျွန်တော်ပေါ်ကြီးကချိုးတင်တော့ရောက်တော့တဲ့ခါမှာအဲ့ဒါတော့ပေါက်ခွင့်ရတယ်လေ။1994မှာဘောလုံးကချက်တင်တော့ကျွန်တော်ကိုရီးယားရောက်သွားတော့ကျွန်တော်ကတော့ကျွန်တော်နိုင်ငံတော်ဝင်တာ2နှစ်ပဲရှိသေးတယ်ဆိုတော့ဘာနားမလဲသေးဘူးပေါ့နော်1990နှစ်မှာပဲစဝင်တာကိုစကြစာစဖတ်တာတအားတူထိတယ်မဲ့တူထိတဲ့လောက်နားမလဲဘူးဖြစ်နေကျန်းစာဝင်းရင်တော့မရှင်းပြတဲ့ဆိုပူတော်ဆူတယ်ဘာဖြစ်လို့ဒီလိုကြီးတယ်လဲဆိုပြီးတော့ခါရဆင်းခေါ်သေးတယ်လေဆိုတော့ရှင်ပေါ်လို့ဘာလို့ဟားတယ်လဲဆိုတော့အကုန်ရှုပ်လာလေဆိုတော့94မြောက်ကိုရီးယားရောက်သွားပြီးတော့ပေါ်တူဂီချိုတင်တော်ရောက်သွားတဲ့ခါကျတော့ပေါ်တူဂီချိုတင်တော်ဖះเจ้าကကြီးလွန်းနေလို့သူတို့ပြောတယ်အဲ့ဒါတရင်ကြားတယ်ပေါ်တူဂီချိုဖះเจ้าထဲမှာဖះရှိကိုရင်တန်ရှင်းတော့တအားလှုပ်ရှားလို့အိမ်ကတအားတုံတယ်ပေါ့ဝုံတုံလို့ကြောက်ဆိုအော်ဝင်းတော့လှုပ်ရှားလို့တုံအောင်မလားကိုလည်းရောက်သွားရင်တုံမယ်ဆိုဝင်းတော့လှုပ်ရှားတုံတာတိချင်တယ်ပေါ့တကယ်သူ့ရဲ့တင်းတော်တကယ်ရောက်သွားတဲ့ခါကျတော့94မှာ94 April မှာပေါ့နော်တနင်္ဂနွေသူ့တင်းတော်ဖះတကယ်သွားရှိခိုးတဲ့ခါကျတော့ကျွန်တော်တို့ကြားတဲ့တဲ့နေ့တခုမှလက်တွေ့တော့မကြုံတော့ဘူးတော့မကြုံတော့သူတတ်မတည့်ရတရားခေါ်လာတော့ဘာပြောလဲဒီအသိတော်မှာငါအကြီးဆုံးတဲ့ငါစကားနာမထောင်တဲ့လူကြီးထွက်ပြီးပါလေထွက်မှာပဲအဲ့လိုခေါ်တယ်လေကျွန်တော်ကအင်္ဂလိပ်စကားသူကကိုရီးယားစကားနဲ့ခေါ်တာဘူးအင်္ဂလိပ်လိုဘာသာပြန်ပြတာလေဆိုဒီအသိတော်ကငါအကြီးဆုံးတယ်ငါစကားနာမထောင်တဲ့လူတွေတော့မရဘူးတဲ့သူအမေရိကပြန်လာပြီးတော့ဟောတာလေပထမဆုံးဟောတာငါစကားနာထောင်းလို့မရဘူးတဲ့ဆိုတော့ကျွန်တော်ကဟာဒီတင်းမှာကျွန်တော်အကြီးဆုံးကျွန်တော်ငါအကြီးဆုံးငါစကားနာထောင်းမရဘူးဆိုကျွန်တော်ဆန်ရတဲ့စကားလုံးမဟုတ်တော့လေကျွန်တော်ဖျက်ခင်စကားနာထောင်းချင်တဲ့အချိန်တကယ်အပြင်းထန်ဆုံးချိန်တကယ်စိတ်ထဲမှာတအားနာထောင်းချင်တဲ့အချိန်မှာငါစကားနာထောင်းလို့မရဘူးဆိုတော့ကျွန်တော်လည်းတင်းမှာနေလို့ရမှာမဟုတ်ဘူးတအားခံစားသွားပြီလေအဲ့ဒါထွက်လာကြပြီးတော့ကျွန်တော်အပြင်ထွက်လာပြီးကားနဲ့ပြန်သွားတော့ကျွန်တော်ဖိလစ်ပိုင်သွားတဲ့အတင်းကိုဆရာနဲ့တင်းသားတွေကအယောက်80ကျော်ပေါ့အဲ့ဒီမှာတင်းကိုဆရာဖိလစ်ပိုင်တင်းကိုဆရာမတိုက်ပြီးစကားပြောဒီနေ့ဆရာပေါ်လို့စကားပြောခပဲနာထောင်လာဆိုနာထောင်တယ်နားလဲလားနားလဲတယ်ဘာနားလဲလဲဆိုတော့ဘာနားလဲမပြောကြဘူးနော်ဘာပြောလဲသူ့တရားဟောချက်ကိုနားထောင်ကြည့်ဒီတင်းကိုဆရာဟာရေရှည်မသွားတော့ဘူးပြောတယ်သူကရေရှည်သွားမှာမဟုတ်တော့ဘူး94ပေါ့ငါစကားနာမထောင်ရင်ဆိုတော့ဒီအတင်းတော်ဟာသူ့ရဲ့ခုနကီတောင်ပုံစံမျိုးကီတောင်ပါရဒိုင်းဖြစ်သွားတယ်လေဖယားကသူ့ချင်းမြောက်ခဲ့တဲ့များအလုံးလူတွေမသိခိုင်းတော့ဘူးသူ့ကိုပဲလူတွေသိခိုင်းတယ်ဖယားကသူ့ချင်းမြောက်ခဲ့တဲ့များအလုံးဖလားလက်ရည်အလုံးကိုဖျောက်ပလိုက်ပြီသူ့စကားနာမထောင်မရတော့ဆိုတော့သူ့ကိုပဲသူ့ကျင်ရတော့တယ်ဆိုတော့အဲ့ဒါပြန်သွားပြီးတော့ပြန်လာဆက်တော့တာပဲလေကိုယ်ဆယ်လေးပြန်လာစားပြီးတော့ဆက်လာပြီးတော့ကိုယ်ဆယ်လေးကိုယ်ဆယ်မှာကိုယ်ဆယ်ပြန်လာတော့ဆက်လာပြီးတော့နောက်ဆုံးကြတော့ခုလိုသူထောင်ကြတဲ့ထီးတော့ဆိုပါဖြစ်တယ်လေမှားသလားမှားတယ်လို့မပြောဘူးမှန်သလားမှန်တယ်လို့မပြောဘူးနော်ပါလေခုကကီးတောင်ပါရာဒိုင်းပေါ့ကျွန်တော်ပါလေငွေရေးကြီးအလှငွေတွေဟာနော်ဖျားခင်အတူတော်တိုင်းအတုံးပြုတ်တယ်မပြုတ်ဆိုတော့ထားလိုက်အောင်နာခံချင်းလက္ခဏာဟုတ်သလားဆိုတော့ပေါ့နာခံတာနဲ့ဆိုင်သလားပေါ့ဆိုတော့နာခံချင်းဆိုပါလေပေါ့နော်နာခံချင်းဆိုဒီမှာကီးတောင်ကဖ
ဖယားသခင်ရဲ့အကြံစီဖယားခင်ရဲ့ဣတရေလလူမျိုးတဲ့အကြံစီရှိတယ်အဲ့ဒီအကြံစီကိုဣတရေလလူမျိုးကနားမလဲတဲ့ခါမှာဂီတောင်ကိုယူလိုက်တယ်ဒါပဲဂီတောင်ထိုက်တန်လို့လည်းမဟုတ်ဘူးဂီတောင်တော်လို့လည်းမဟုတ်ဘူးဂီတောင်ဖြောင်းမလို့လည်းမဟုတ်ဘူးဖယားသခင်ကဣတရေလလူမျိုးတွေပေါ်မှာထားရှိတဲ့စီမံကိန်းတွေအားလုံးသူနားမလဲဘူးနားမလဲတော့ဂီတောင်ယူလိုက်ဂီတောင်ကိုလည်းနားမလဲတော့သူကမြေခွန်းပေါင်းများစွာပြန်ပေးတယ်ဒါပေမဲ့အခုသူနိုင်သွားပြီနိုင်တဲ့အတွက်သူကအခုရှင်မရင်တော့မဟုတ်ဘူးတမရတော့မဟုတ်ဒါမဲ့သူကခေါင်းဆောင်ဖြစ်သွားပြီဆိုခေါင်းဆောင်ဖြစ်သွားတော့အခုနှစ်ပေါင်း40တောင်ခေါင်းဆောင်ခွင့်ရတယ်လေခေါင်းဆောင်ခွင့်ရတယ်အဲ့တော့အဲ့ခေါင်းဆောင်ခွင့်မှာအဲ့ဒီခေါင်းဆောင်နှစ်ပေါင်းခေါင်းဆောင်ချင်မှာဖယားသခင်ကသူတို့အတွက်စီမံကိန်းရှိတဲ့ဟာတွေကိုသူကတိတာတွေအများကြီးရှိမှာပေါ့မသိရင်သူပဲဘယ်လိုဆောင်ရဲမလဲနော်ကျွန်တော်အုပ်ချုပ်ပါသူမအုပ်ချုပ်ရဲဘူးလေတာသမီအုပ်ချုပ်မှာအုပ်ချုပ်ခိုင်းရဲလေတိနေတာဖြစ်မှာပေါ့ဒါမဲ့သူကone thing ပဲတဲ့တခုလေးပဲခင်ဗျားတို့တောင်းချင်တဲ့ဘာလဲဆိုတော့ရွှေတွေကိုပေးပြီးတော့ဘာလဲကြောက်တိုင်လုပ်ရအောင်အဲ့ကြောက်တိုင်ကလည်းသူလို့တဲ့နေရာလဲတန်ခေါင်းရင်းတမန်သူ့စကားပြောတဲ့နေရာမှာသွားလို့လေဟောပရမဆိုတော့သွားလို့တဲ့ခါမှာသူ့လူတွေအဲ့ဒါသွားရှိခိုးတယ်သွားရှိခိုးဆိုတော့ကီးတောင်နဲ့သူ့ရဲ့သားသမီးအတွက်ဘာဖြစ်သွားတာလဲကြောက်ကွင်းနိုင်ငံတော်ဆိုတာအခုကျွန်တော်နိုင်ငံတော်ခုဒီနေ့ကျွန်တော်နိုင်ငံတော်ဆိုတာဒီခါတည်းကဒီဘက်ကပါရာဒိုင်းတွေအများကြီးကိုရှစ်လို့ရမှာဒီဘက်ကမိမိတို့ဟိုတုန်းကတိလာခဲ့တဲ့ပါရာဒိုင်းတွေပေါ့ကြိုးစားလို့အောင်မြင်တာယူသားလို့အောင်မြင်တာဖြောင်းမလို့အောင်မြင်တာဘူမကောင်းကြည်ရလို့အောင်မြင်တာစစ်တိုက်ကျွမ်းတဲ့အောင်မြင်တဲ့မြတ်အားလုံးရှိလာခဲ့တဲ့ဟာတွေကိုဒီမှာတော့သိမှာပဲလေအကယ်၍ဖယားသခင်တို့ရွေးကောက်လို့ပြန်ပြီးတော့ခေါင်းဆောင်ပဲဖြစ်လဲဘယင်စကားပဲလေဘယင်ပဲဣသရေလမျိုးလည်းဘလောက်ပဲအမျိုးကောင်းမစေဘလောက်ပဲဖယားလို့ပဲဘလောက် holy nation ဖြစ်ပါစေဒီနေရာမှာသူအကုန်လုံးလာမှာပဲလေလာပြီးဒီနေရာမှာတော့ရှင်ဘယင်ရဲ့စကားပဲနာခံတော့မှာဆိုရှင်ဘယင်ကဘုံတော်ကိုဘုံကိုရှာမှာမဟုတ်တော့ဘူးသူ့ဘုံကိုပဲကျွန်တော်ကပါလေမျှဝေခံစားမှာပေါ့ကိုရောရဲ့ဘုံထဲမှာကျွန်တော်မျှဝေခံစားမှာပေါ့တဘောတရားတော့ဖယားသခင်ကခရစ်တော်ရဲ့အဖေကျွန်တော်တို့ရဲ့အဖေခရစ်တော်ကကျွန်တော်တို့ရဲ့ညီကိုကရှင်မရင်ဖြစ်သွားတာပဲလေဘာလို့လဲအဖေစကားနာထောင်လို့ကျွန်တော်တို့လည်းဖေစကားနာထောင်ရင်ဒါပဲရှိတာပေါ့ဆိုတော့ခရစ်တော်ရှင်မရင်ဖြစ်သွားတာဟာကြိုးစားလို့လားနာခံလို့ပဲလေသူတို့ပြောတဲ့စကားစင်ပါလေဒီလူဟာကြောင်းလည်းမတက်ပဲနဲ့ဘယ်လိုလုပ်သွားပြီးတော့အဲ့ကျန်းစာဖတ်ဘူးလားကြောင်းလည်းမတက်ပဲနဲ့ဘယ်လိုလုပ်တရားတွေတွန်းသားလဲတယ်လဲဆိုတာလေအေးဟုတ်ဒီလူကြောင်းလည်းမတက်ပဲနဲ့ဘယ်လိုလုပ်တွန်းရတယ်လဲဆိုတာလေThank you ရတဲ့ဖြတ်စင်အောင်ကြည့်ပါစေအာမင်